ဆာလံချံဆာလံချံခန်းကြီးတရား90အငယ်1မှ3တန်ရှင်းရာဌာနတော်၌ဘုရားသခင်ကိုချီးမွမ်းကြလောဘုန်းတော်ထင်ရှားရာကောင်းကင်မျက်နှာကျက်ပေါ်မှာချီးမွမ်းကြလောထူးဆန်းသောတကူတော်များကြောင့်ဘုရားသခင်ကိုချီးမွမ်းကြလောအလွန်တရာကြီးမြတ်တော်မူခြင်းရှိသည့်အတိုင်းချီးမွမ်းကြလောတဘိုးမှုလျက်ဘုရားသခင်ကိုချီးမွမ်းကြလောတယောနှင့်ဆောင်းကိုတီးလျက်ချီးမွမ်းကြလောအငယ်လေးမှ၆ပတ္တတီးလျက်ကခုံလျက်နှင့်ချီးမွမ်းကြလောကျိုးနှင့်ပြည့်စုံသောဒုရိယကိုတီးလျက်နှဲခရာကိုမှုလျက်ချီးမွမ်းကြလောအတန်ကျဲသောတန်လွင်ကိုတီးလျက်ချီးမွမ်းကြလောအကြီးဆုံးသောလင်းကွင်းကိုလည်းတီးလျက်ချီးမွမ်းကြလောအသက်ရှိသောသူအပေါင်းတို့သည်ထာဝရဘုရားကိုချီးမွမ်းကြစေဟာလေလုယာဒါဝိမင်းကြီးနှင့်ရှင်အာသအဆရှိသောပရောဖက်များတို့သည်စီရင်ရေးထားသောဆံလံကျမ်းပြီး၏